ဖိုဘနာကဒီအလယ်မှာကျဲနေခဲ့ပြီပြောချင်တာကြံခဲ့ဖို့မလိုအပ်တော့ဘူးဘာလို့လဲဆိုသူ့အနေနဲ့ဗီဒီယိုကိုမမှန်းပါခင်လိုက်ယူရတော့မယ့်အခြေအနေမျိုးဒါပေမဲ့ तू လိုက်မယူဘူးဒီအလဲမှာကျန်းနေခဲ့တယ်အဓိကတော့ဒီအလဲကနောက်ကနေထပ်တက်လာမဲ့သူတွေကို तू အနေနဲ့ဟိုကလှုပ်ချင်တာပေါ့လေကာကွယ်ချင်တာပေါ့ဒါပေမဲ့ပြဿနာဒီမှာလေးဗီဒီယိုတယောက်တည်းလှုပ်ကျွတ်ကြီးဘောလုံးကန်ဖို့အခြေအနေကြီးဖြစ်သွားပြီဆိုတော့ပြောချင်တာကတော့ဒီဖိုဘာနာပွဲဖက်မထားတာပဲအားလုံးပဲမင်္ဂလာပါဗမစ်ချက်စီ YouTube channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့မနေ့ကညကစားသွားခဲ့တဲ့ Everton နဲ့ Chelsea အသင်းတို့ရဲ့ပွဲစဉ်ကတွင်းကိုတွေကို analyze လုပ်သွားပါမယ်ဆိုတော့ analyze ဆိုပေမဲ့ဒီဗီဒီယိုမှာတော့ဒါဘလိန်းကြရာတွေပဲများတာမလို့ဒါဘလိန်းတဲ့ဗီဒီယိုပေါ့နော်ဒါခုတင်ရကောင်တွေကိုပြန်ဘလိန်းတာပါဆိုတော့ကျွန်တော်တို့အရင်ဆုံးဒီ okay ဒီမှာဒါကတော့ဒါပထမဆုံးတွင်းကိုပေါ့နော် Jubilee Hall ဘောလုံးရထားတယ်ဆိုတော့ James Garner အလယ်မှာ position ရှိတယ်Chelsea ရဲ့ဒီ domestic line နဲ့မှာဗီဒီယိုကနေရာယူထားတာကိုရောတွေ့ရတယ်ဆိုတော့ဒါဘောလုံးဂျင်းကနာဘောလုံးလက်မခံရသေးခင်အခြေအနေပေါ့ဆိုတော့ဒီမှာဂျင်းကနာဘောလုံးစပြီးတော့လက်ခံလိုက်တယ်တစ်ချက်အရှိကိုတစ်ချက်ပုတ်လာတယ်ဆိုတော့ကျွန်တော်ဒီမှာကြည့်ဗီဒီယိုဒီ Chelsea ရဲ့ defensive line မှာဆိုလို့ရှိရင် defensive line က4ယောက်ရှိတယ်4ယောက်ထဲမှာသူတယောက်ပဲအဲ့ defensive line နဲ့တန်းနဲ့လာနေနေတာဆိုတော့ဒီမှာဆိုရင်ဂျင်းကနာဘောလုံးရသွားတဲ့အခြေအနေမှာသူ့ဘက်ကစပြီးတော့ပြေးဖို့ပြင်တယ်ပြီးရင်ဒီမှာကျွန်တော်နောက်ထပ်ပြောစရာရှိတာကဒီ Chelsea ရဲ့သူတို့ရဲ့ဒီ defensive shake က combat ဖြစ်မနေဘူးဆိုတော့ speed တွေအကျယ်ကြီးဖြစ်နေတယ်ဒီမှာ Hatto နဲ့ဒီ Fofana ရဲ့ဂျားကနေဗီဒီယိုက late run စပြေးဖို့ပြင်တယ်ဂျိန်းကာနာက Fofana နဲ့ Hatto ရဲ့ဂျားတွေကနေပြီးတော့ဘောလုံးထည့်ပေးလိုက်တယ်ဆိုတော့ဒီမှာဆိုတာ၄ယောက်တန်းခုနဟိုပါပဲပါကိုကူစတိုမပါခဲ့လို့ဒီမှာဆိုလို့ရှိရင်၄ယောက်တန်းမှရှိတယ်ဒီ Hatto နဲ့တကယ်ဆိုရင်ဗျာဒီ Chelsea ရဲ့ Chelsea shake ကဘောလုံးကဘယ်ဘက်ချမ်းနဲ့ရောက်နေတယ်ဆိုလို့ရှိရင်ဘယ်ဘက်ချမ်းကို shake ကလိုက်ရင်ရမယ်ညာဘက်ချမ်းကိုနည်းနည်းရောက်သွားတယ်ဆိုလို့ရှိရင်ညာဘက်ချမ်းကို shake ကလိုက်ရင်ရမယ်ဒါပေမဲ့ဒီအချိန်ဒီမှာ Chelsea ရဲ့ shake ကဒီ defensive line ကဘယ်ကူမှလိုက်ရေးမနေဘူးလိုက်ရေးမနေပဲနဲ့အဲ့တိုင်းအတန်းလိုက်ကြီး speed အကျယ်ကြီးလုပ်ပြီးတော့နေနေတယ်ဆိုတော့ late run နဲ့ဗီဒီယိုကစပြီးပြီးတယ်ဂါနာကဒီ Hatto နဲ့ဒီ Fofana ရဲ့ဂျာကလွတ်နေတဲ့ speed တွေကိုဘောလုံးထည့်ပေးလိုက်နိုင်တယ်နောက်ထပ်ကအဲ့မှာဆန်းချက်နဲ့ Fofana နဲ့ဆန်းချက်ရဲ့ဂျာက communication ပေါ့ communication မကောင်းခဲ့ဘူး Fofana ကဒီဘောလုံးသူမမီတော့ဘူးဆန်းချက်ကိုထွက်ပြီးပို့စီခြင်းနဲ့ဆန်းချက်ကလည်းအရှိကိုရောက်နေပြီမဲ့ချီတုံချတုံလုပ်နေတဲ့အတွက်ဗီဒီယိုကတွင်းမှလုံးဝတကယ်ကောင်းပါတယ်ဒီလုံးဝတကယ်ကောင်းပါတယ် okay ဒါကနောက်ထပ်တွင်းကိုတစ်ခုဒီမှာဒီတွင်းကိုကလည်းကိုဘက်က error ကြောင့်ဂိုးပြီးရတာဗျာဆိုတော့ဒီမှာ Anderson တို့ဘောလုံးရထားတယ်ဘေးမှာEnzo Fernandez နဲ့ဒီကူကူရ2ယောက်ရှိတယ်ဂီကဟိုးဝေးမှာဂီနဲ့ဆိုလို့ရှိရင်အဝေးဆိုတော့ Anderson တို့ရဲ့ဘောလုံးပေးပို့ပုံကတော်တော်ကြီးဆိုးတယ်ဒီ Enzo Fernandez နဲ့ဂီယူနဲ့ဂျာမတ်ဆိုရင်15မီတာလောက်အကွာဝေးရှိတယ်ကူကူရနဲ့ဆို9မီတာလောက်ထိရှိတယ်ဒါပေမဲ့Anderson တို့ဘောလုံးပေးလိုက်တဲ့ပုံစံကလိပ်စာမပါဘူးဗျာပြောရရင်လိပ်စာတီးကြဘောလုံးပေးပို့လိုက်တာမျိုးမဟုတ်ပဲဘောလုံးမျောပေးလိုက်တယ်ဆိုတော့ဒီတွက်နဲ့ဒါဒီလိုဖြစ်သွားတော့ဂီယူကဂျာကနေဖြတ်ပြီးတော့လူယူလိုက်တယ်ဒီအချိန်ဒီမှာဆိုလို့ရှိရင်လည်းဒါ Hatto အနေနဲ့ဂီဘက်ကိုဂီယူကိုနည်းနည်းလေးမျက်နှာချင်းဆိုင်မှုဝင်ပြီးတော့ထွက်တွေ့တဲ့အခြေအနေမျိုးတော့ရှိတယ်ဒါပေမဲ့ तू ကတော့သူ့နေရာကနေမှ तू ဆက်ပြီးတော့ကာဝယ်ဖို့ရွေးသွားဝင်ရအရှိရောက်လာမှ तू ထွက်တွေ့တယ်ဆိုတော့ဒီမှာပြောတဲ့ရှိတာက Fofana နဲ့ ဗီတိုတို့ရဲ့ဒီ position ပေါ့နော်အကွာဝေးကြည့်လိုက်ဒီမှာဂီယူဆွဲထွက်လာတဲ့အချိန်မှာဗီတိုကရှိကိုပြေးထွက်လာပြီးlate run ပဲဒီမှာလည်း Hatto ရဲ့အနောက်ကနေပြေးတယ်ဖြစ်တဲ့အတွက်ဗီတိုက late run နဲ့ပဲပြေးဖို့ပြင်တယ်ဆိုတော့ဗီတိုပြေးထွက်သွားတယ်ဒီမှာFofanaကဒီအလယ်မှာကျဲနေခဲ့ပြီပြောချင်တာကြံခဲ့ဖို့မလိုအပ်တော့ဘူးဘာလို့လဲဆိုသူ့အနေနဲ့ဗီဒီယိုကိုမမှန်းပါခင်လိုက်ယူရတော့မယ့်အခြေအနေမျိုးဒါပေမဲ့ तू လိုက်မယူဘူးဒီအလယ်မှာကျဲနေခဲ့တယ်အဓိကတော့ဒီအလယ်ကနောက်ကနေထပ်တက်လာမဲ့သူတွေကို तू အနေနဲ့ဟိုကလှုပ်ချင်တာပေါ့လေကာကွယ်ချင်တာပေါ့ဒါပေမဲ့ပြဿနာဒီမှာလေးဗီဒီယိုတယောက်တည်းလှုပ်ကျွတ်ကြီးဘောလုံးကန်ဖို့အခြေအနေကြီးဖြစ်သွားပြီဆိုတော့ပြောချင်တာကတော့ဒီ Fofana ပွဲဖက်မထားတာပဲဆိုတော့ဘယ်ကောင်းလေးပြေးတက်လာတယ်ဆိုတာမျိုးသူ့အနေနဲ့ကြိုပြီးတော့ကြည့်ထားတာမျိုးမရှိဘူးပွဲဖက်ထားတာမျိုးမရှိဘူးဆိုတော့ဒါမှမဟုတ်သူအလဲမှာနေခဲ့တယ်ဒါပေမဲ့ပြဿနာပါလဲဆိုလို့ရှိရင်ဒါတွေမဲ့လို့ဆိုမဟုတ်ဘူးဒီမှာဗီဒီယိုဘောလုံးကန်မှုလှည့်နေချိန်မှာအကြာကြီးပဲသူဗီဒီယိုလှည့်နေတာဘောလုံးကသူ့ရဲ့ခြေထောက်ရှိကိုရောက်မလာသေးတဲ့အတွက်သူအဲ့ဘောလုံးလိုက်လှည့်ဟိုစောင့်ပြီးတော့လိုက်လှည့်ဆိုတော့အဲ့အခြေအနေမှာလဲသူ့အနေနဲ့ဝင်တွေးလိုက်တင်တယ်ဒါပေမဲ့ဝင်မတွေးဘူးဗျာဝင်တွေးတဲ့အခြေအနေကလည်းအရန်တောက်ကြပါပြီးတော့ဂိုးရတာလည်းဆန်းချက်ရဲ့ပေါင်ကြားတွေကဆိုတော့တော်တော်ဆိုးတဲ့
လူတွေကကိုပဲဒီမှာလဲဒါကိုရီအတင်းဘက်ကမှားပြီးတော့ဂိုးပြီးလိုက်ရတဲ့အခြေအနေမျိုးပဲဆိုတော့နောက်ထပ်တတိယမြောက်တင်ကူကတတိယမြောက်တင်ကူကဒါဟိုကကန်တင်ကိုသူမကန်တင်ပေးလိုက်တဲ့အလုံးပေါ့နော်ကန်တင်ပေးလိုက်တယ်ဒီမှာ EA ဂျူရဲလဲဗီဒီယိုနဲ့ခိုဘာနာနဲ့ပဲဒီမှာလဲခိုဘာနာဖေးတယ်မနိုင်ဘူးဆိုတော့ second ball ကလည်းဟိုlevel တိုင်းပဲပြင်ရပါဆိုတော့ဗီဒီယိုနဲ့ခိုဘာနာနဲ့2ယောက်ကောင်းရှင်ပြီးတော့တိုက်ကြတယ်ဗီဒီယိုခေါင်းဦးတယ်ဘောလုံးကသူ့ရဲ့ဗီဒီယိုရဲ့တင်ဖို့စီရောက်သွားတယ်ခိုဘာနာရဲ့ပြန်ဆင်းလာတဲ့ပုံစံနဲ့ဗီဒီယိုပြေးတက်လာတဲ့ပုံစံကိုကြည့်လို့ရှိရင်ဒီမှာဘာပြဿနာတက်သွားလဲဆိုလို့ရှိရင်ဗီဒီယိုကဘောက်ထဲရောက်တော့တယ်ခိုဘာနာကျန်းနေခဲ့ပြီဆိုတော့ဟက်တိုကဒီနေရာမှာ2%1သူ့အနေနဲ့ဝင်ကူထိန်းလို့ရတယ်တကယ်တော့ခိုဘာနာကဗီဒီယိုကိုမန်မာခင်ရအောင်လိုက်လာနိုင်တယ်ဆိုလို့ရှိရင်ဟက်တိုအနေနဲ့အခုထက်ပိုပြီးတော့ကိုင်စီလိုနဲ့2ယောက်ပေါင်းပြီးတော့ဝင်ပြီးတော့ကာလို့ရတယ်ဒါပေမဲ့ပြဿနာခိုဘာနာပါမလာတော့ဒီမှာဗီဒီယိုကအနောက်မှာဘောက်ထဲကိုရောက်လာတဲ့အချိန်မှာဟက်တိုအနေနဲ့ဒီဝင်တွေးဖို့မလွဲတော့ဘူးဆိုတော့ဗီဒီယိုလည်းသူအနေနဲ့လှည့်ကြည့်ရသေးတယ်ဆိုတော့ဒီချိန်မှာဟက်တိုနဲ့ဖိုဘာနာနဲ့ကတယောက်နဲ့တယောက်လက်ဟန်နဲ့မာဂင်ယူကိုပြောနေကြတာ communication လုပ်နေကြဖိုဘာနာကအခုထပ်ပို့ပြီးတော့ဒါဗီဒီယိုကိုမန်မာကင်ကတ်ပြီးတော့လိုက်လာနိုင်မယ်ဆိုလို့ရှိရင်ဟက်တိုအနေနဲ့ဂိုင်းစီတို့ကိုသူ့အနေနဲ့ကူညီပေးဖို့အခွင့်အရေးရှိနိုင်တယ်ဒါပေမဲ့အခုချိန်ဒီမှာတော့အခုကဖိုဘာနာကြံခဲ့တဲ့အတွက်ဘာမှမတတ်နိုင်တော့ဘူးဆိုတော့ဒီလိုနဲ့ဘိုးပေးခဲ့ရတယ်ဆိုတော့လက်ရှိအသင်းဖြစ်နေတဲ့ပုံစံကဒါဒီပွဲမှာမဟုတ်ဘူးဗျာဒီ individual mistake တွေကအစီပွဲတွေထောက်လျှောက်ပဲရိုစင်ညာအသင်းကိုရောက်ပြီးတော့6ပွဲ9ပွဲနောက်ပိုင်းလောက်မှာအဲ့နောက်ပွဲလောက်ကနေစပြီးတော့ပွဲတိုင်းလို Chelsea ကအဲ့ဒီ individual mistake တွေနဲ့ဂိုးတွေခွင့်ပြုရတယ်ရှုံးတယ်ပြီးရင်ဟိုအနီကက်ထိတဲ့အခြေအနေတွေတော့ရှိသေးတယ်ဆိုတော့ဒီလိုပုံစံမျိုးနဲ့သွားနေရလက်ရှိ Chelsea တင်းရဲ့အခြေအနေကတော်တော်လေးဆွေးပြတ်တက်နေတဲ့အခြေအနေမျိုးပေါ့ပြောရရင်ကဒီဘုတ်အဖွဲ့ရှိနေသမျှကာလာပတ်လုံးက Chelsea ကဒီလိုပုံစံနဲ့ပဲဆက်ပြီးသွားနေမှာဘာလို့လဲဆိုတော့နောက်ထပ်ဒီ Rosen မှမဟုတ်ဘူးဗျာဟိုဘယ်နီးပြပဲလာဒီလိုပုံစံနဲ့ကျွန်တော်မြင်နေရအောင်ပါဘာလို့ဆိုဒီကားသမားတွေဒီ Chelsea မှာကစားဖို့အတွက်တန်းတစ်ခုမရှိတဲ့ကားသမားတွေတန်းမရှိတဲ့ကားသမားတွေဒါပေမဲ့ဘာကြောင့်ဒီကားသမားတွေကိုဘုတ်ဖွဲ့ကအရန်ကြိုက်နေလဲတော့ကျွန်တော်တို့နားမလဲဘူးဗျာမှားလိုက်တဲ့အမားတွေကလည်းပွဲတိုင်းလို့နော်ဆိုတော့ဒီလောက်ပါပဲအများကြီးပြောရင်ကမကောင်းတာတွေပဲဆက်ပြောနေရမှာဆိုတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတော့အားလုံးကျေးဇူးတင်ပါတယ်